ဒီဆွေးနွေးပွဲကိုတော့ဒန်နီအင်စတီကျူဖော်ပါတီဆန်ဒီမိုကရေစီနဲ့ယွမ်အူမင်းအဖွဲ့တွေအပြင်လွတ်တော်ကိုယ်စားလှယ်တွေနိုင်ငံရေးဖြစ်စဉ်မှာပါဝင်နေတဲ့အဖွဲ့အစည်းတွေလည်းတက်ရောက်ဆွေးနွေးခဲ့ပါတယ်။မြန်မာနိုင်ငံကမြို့သမီးတွေနဲ့ဆက်ဆံနေတဲ့ပဋိပက္ခတွေညီချင်းရေးကိစ္စရပ်တွေကိုပုံမှန်နားလည်သဘောပေါက်စေဖို့နဲ့မြို့သမီးတွေညီချင်းရေးအပေါ်မှာစံပြပြတ်မှတ်ထားတဲ
Conflict is overwhelmingly seen as a male space and as a military matter, with no relationship to women. ငင်းငယ်ရဖြစ်စင်မှာအမျိုးသမီးတွေရဲ့ပါဝင်နေမှုနည်းပါတယ်။ဘာကြောင့်လဲဆိုတော့စစ်ပွဲ၊ပြိပခါတွေဆိုတာအမျိုးသားတွေနဲ့ပဲသက်ဆိုင်နေဆိုတဲ့ယူဆချက်ကြောင့်ပါ။ပြီးတော့ဒီလိုပါဝင်နိုင်ဖို့ဆိုတာအမျိုးသမီးတွေရဲ့ပါဝင်နိုင်မှုအခွင့်အရေးတွေ၊စွမ်းရည်တွေကိုလည်းမြင့်တင်ဖို့လိုပါတယ်။ဒါပေမဲ့21ရာစုပင်လုံးညီလာခံမှာတော့အမျိုးသမီးတွေပါဝင်ခွင့်ရလာပြီဆိုတော့နောက်ကျရင်လည်းဒီထက်ပိုပြီးပါဝင်နိုင်မှာပဲဖြစ်ပါတယ်။ငင်းငယ်ဖြစ်စင်မှာအမျိုးသမီးတွေအနေနဲ့ပိုပြီးပါဝင်ခွင့်ရရှိဖို့ဆိုတာထိုင်မာတဲ့မူဝါဒတွေထားရှိဖို့လိုအပ်ပါတယ်။ဒီဆွေးနွေးပွဲကနေအစိုးရဖွဲ့စည်းလက်နက်ကိုင်ဖွဲ့စည်းတွေကငင်းချင်ရေးစကားဝိုင်းနေမှာလဲလူလူလားလားနဲ့အမျိုးသမီးတွေရဲ့ပါဝင်လာမှုကိုထောက်ခံမှုရရှိလာစေဖို့ယုံကြည်နေသူကမက်ခင်တတင်မြင့်ပါ။ဒီအမျိုးသမီးတွေအနေနဲ့ပေါ့နော်ဒီစုပ်ဖြတ်ချက်ကြတဲ့ကဏ္ဍမဟုတ်ရင်တော့မှဒီကြာရကဏ္ဍကနေပေါ့နော်ကျွန်တော်တို့ဒီပါဝင်နေတာကိုကျွန်တော်တို့ဟိုအများပဲသိရှိပြီးဖြစ်ပါတယ်ဒါပေမဲ့လည်းကျမတို့ဒီထက်ပိုပြီးတော့ပါဝင်နိုင်ဖို့ဆိုလို့ရှိရင်တော့ဒီခိုင်မာတဲ့ပေါ့နော်ကျမတို့ဒီပြည်ပင်ပြောင်းလဲမှုတွေနေမှုပေါင်းတွေကိုကျမတို့ချမှတ်ဖို့လိုပါမယ်အဖွဲ့စည်းမှာပဲဖြစ်စီကျမတို့လက်နက်ကိုင်အဖွဲ့စည်းမှာပဲဖြစ်စီပေါ့နော်ကျမတို့ဒီနေ့နေ့ပါဝင်နေအဖွဲ့စည်းတွေကိုနိုင်ကလည်းအမျိုးသမီးတွေကိုလူလူလားလားနဲ့ဒီနေ့နေ့စကားပိုင်းပေါ်မှာပေါ့နော်ကျမတို့ပါဝင်လာဖို့ပေါ့နော်ဒီကောင်းဆောင်ကြီးကနေတဆင့်ပေါ့နော်ကျမတို့ဒီနေ့နေ့ဖြစ်စင်နေမှာပေါ့နော်ဟိုတနေ့နေ့ကျမတို့ပြင်ဟိုပြန်လဲပြီးတဲ့အခါကျတော့အဲထည့်သွင်းနိုင်လိမ့်မယ်လို့ကျွန်တော်အနေနဲ့ပြောလိမ့်ပါမယ်။မြို့သမီးတွေလည်းညီညီဖြစ်စင်မှာပါဝင်ခွင့်ရမှာမြို့သမီးတွေရဲ့လိုအပ်ချက်ကိုသိနိုင်မှာဖြစ်တယ်လို့ဒီလိုပါဝင်ခွင့်ရရှိဖို့ဆိုတာလဲအမျိုးသားတွေပေါ်မှာအများကြီးမူတည်တယ်လို့တော်မြင့်မြင့်အွေကခုလိုပြောပါတယ်။အဲ့တော့အမျိုးသမီးတွေပါဝင်ဆွေးနွေးခွင့်မရဘူးဆိုရင်ဒီမျိုးသမီးတွေရဲ့ညီညီရေးဖြစ်စင်နဲ့ပတ်သက်ပြီးတော့အမျိုးသမီးတွေရဲ့လိုအပ်ချက်တွေကဘာတွေလဲဆိုတာဘယ်သူမှမသိနိုင်ဘူး။အဓိကကတော့ညီညီရေးဖြစ်စင်မှာအမျိုးသမီးတွေကိုယ်ကိုပါဝင်နိုင်ဖို့အတွက်ကအမျိုးသားတွေပေါ်မှာအများကြီးတာဝန်ရှိတာပေါ့နော်ဒီအစီအွေကနေပြီးတော့သူတို့ message ပေးရသွားမယ်ဆိုလို့ရှိရင်နောက်ငယ်ချင်းရဲ့ဖြစ်စဉ်ဒီတိုင်းမှာအမျိုးသမီးတွေပုံပုံပါဝင်ခွင့်ရဖို့အတွက်သူတို့ကပုံပုံပြီးတော့ဟိုဆောင်ရွက်ပေးနိုင်လိမ့်မယ်လို့တော့ကျွန်မယုံကြည်ပါတယ်ပြောလင်းမိပါတယ်ဒီစနေဘက်ကတော့ February 2ရက်နေ့ကနေ3ရက်နေ့ထိပြုလုပ်တော့မှာဖြစ်ပြီးအမျိုးသမီးတွေနဲ့ငယ်ချင်းရေးလုံခြုံရေးစံဖြင့်တက်မှတ်ထားတဲ့မူပေါင်းတွေကိုအကောင့်ထဲဆောင်ရွက်ဖို့နဲ့မြမငယ်ချင်းရေးပြီးသူကငယ်ချင်းရေးလုပ်ငန်းစဉ်တွေမှာနိုင်ငံရေးပါတီတွေရဲ့အခမ်းအနားစတဲ့ခေါင်းစဉ်တွေနဲ့ဆွေးနွေးကြရတာဖြစ်ပါတယ်။